ပြူရင်းပြပလင်းလက်မှတ်တွေ hotel reservation တွေစိတ်ဝင်စားဖို့ကောင်းတဲ့ခီးစဉ်တွေမတော်ရင်ခါရမ်းခြင်းအခြားရှိရဲ့ခီးတော်ဝင်ဆောင်မှုတွေအားလုံးကို haha travel and go following တစ်ချက်ဆက်လက်ရုံနဲ့လူကြီးမင်းတို့အစီအတိုင်းကြအစီအစဉ်ပေးနေပြီနော် Today we are going to learn English speaking pattern part 3 lesson 12ဒီနေ့ကတော့ part 3ရဲ့ lesson 12လေးပဲဖြစ်ပါတယ် Now let's get the lesson လေးကိုဆက်လိုက်ကြရအောင် So here is I guess that must be I guess သူလက်ချင်းကြီးပေးတာပဲ I guess the I think နဲ့အဓိပ္ပာယ်တူတူပဲ must be ကတော့ဖြစ်ကိုဖြစ်ရမယ်ပေါ့နော်ကျမတို့တေချာတဲ့အခါမှာသုံးတာပေါ့အဲ့တော့ဒီနေရာမှာ phrase number 1က I guess ကကျွန်တော်ထင်တယ်လို့ပြောလိုက်တာပါ I guess ငါထင်တယ် is something wrong ဆိုတဲ့စုံတစ်ခုတော့လွဲနေပြီထင်တယ်လို့ပြောလိုက်တာဖြစ်ပါတယ် I guess ငါထင်တယ် is something wrong စုံတစ်ခုတော့လွဲနေပြီ I guess you're the bestမိဟာအတော်ဆုံးလို့ငါထင်တယ်လို့ပြောလိုက်တာဖြစ်ပါတယ်ဒီခါလောက်ပြန်ပြီးလေ့ကျင့်အောင်ငါထင်တယ် I guessIs something wrong? ဇော်တခုတော့လွဲနေပြီ I guess ငါထင်တယ် You're the best မြတ်အတော်ဆုံးလို့ငါထင်တယ်ငါမှန်းဆတယ်ငါမှန်းလို့ရပါတယ်လို့ပြောလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ထင်တယ်ကျွန်တော်မှန်းဆလို့ရတယ်ဆို I guess လို့ပြောတာပါ So here is some more example I guess that's all I guess ငါထင်တယ် that's all ဒါအကုန်ပဲထပ်ပြီးပြောစရာမရှိတော့ဘူး I guess that's all ငါထင်တယ်ဒါအကုန်ပဲ I guess I have to wait and see itI guess ငါထင်တယ် I have to wait and see it ငါတော့ဒါကိုစောင့်ကြည့်ရမယ်လို့ပြောလိုက်တာဖြစ်ပါတယ် I guess ငါထင်တယ် I have to wait and see it ငါဟာဒါကိုစောင့်ကြည့်ရမယ်လို့ပြောလိုက်တာပါကျွန်တော်တို့ဒီခါတော့ပြန်ပြီးလေ့ကျင့်ရအောင်ငါထင်တယ်ဒါကုန်မှာပဲ I guess that's all ငါထင်တယ်ငါတော့ဒီကိစ္စကိုစောင့်ကြည့်ရမယ် I guess I have to wait and see it